နောက်ဆုံးဟောပြီးပြန်လာမလားအချိန်ကချစ်ခဲ့ကြရင်မတရားများကိုပြင်ရမလားကိုလိုဝေးရနေအမြောက်ချိုးကတော့ပြီးကိုလိုချစ်ခဲ့ကြရင်နေအမြောက်ပြန်ခေါ်တော့စာတွေတော့ငါရှုပ်ပြုံးနေမိရဲ့ပြုံးလေးကိုပြင်ရမလားလက်ကလေးကိုနောက်ဆုတ်တိုင်းခလေးလေးတောင်းလို့မြင်ရမလားချိန်ကကြောက်လို့ချိုးရဲ့ပြုံးလေးကိုတော့မြင်ချစ်တာချိန်ကအနာမရှိမယုံကြည်ပြီးတော့စားငါပြန်ချမချချိုးကမိမိပြောင်းနေနိုင်သွားကိုတွေးထားတဲ့အိမ်မချိုးအပိုင်းပိုင်းကချမ်းမြေချိုးဂရိပေးပြီးရောမိမိဖြောက်ဖြစ်ပြီးနေနိုင်တာလားငါပြောခဲ့တဲ့ပန်းလေးတစ်ပွင့်ကဥယျာဉ်မှုကြောင့်သာစီတာလား